Paganha, Mandalay da nyong nyon edwin, Eawari mye e shiba ganin di shida pshibido, Mandalay myoma nao tongba, Mango de kwaarin di shibare. Paganlo kore, Tampa di baha, Yama nangyay e pramazo ikri nangyay di taongya myoro pshibare. Nyabyanare shiyong leya, Zedi pru myajok, Kabale ki derogu, Swesongya neyadaku upshi, Kabajore neyadaku pshibare. နှစ်ပေါင်း19ခုနှစ်ဇူလိုင်လ6ရက်နေ့တွင်ပကံရှိဟောင်းယဉ်ကျေးမှုဒေသတစ်ခုလုံးကိုယူနက်စကိုကမ္ဘာအမွေအနှစ်နေရာအဖြစ်သတ်မှတ်ခဲ့ပါတယ်။ပကံဆိုတဲ့ဝေါ်ကာရအပြူဂါမမပုဂါမပုဂံမပကံဖြစ်လာတယ်လို့ဖော်ပြလေးရှိပါတယ်။အဲ့လိုဖော်ပြရခြင်းမှာမှန်တမ်းရာဇဝင်ကြီးတွင်တရိတ်ကတိယပြပြပြီးနောက်တရိတ်ကတိယမှာပြူအစုတို့ဟာတောင်ညိုအရ၎င်းနောက်ပန်းတောင်တတ္တာအရထိုမှ မင်းတော်ရဲ့တဖန်ဖြုံလွတ်ကျွန်းအရတ်တို့အဆင့်အဆင့်ကြောင်းရှိလာခဲ့ကြပြီနော်ထိုယုံလွတ်ကျွန်းအရတ်ရွာပေါင်း29ရွာမှာရှိတဲ့ရွာသားတို့နဲ့တမှုတရစ်မင်းဒီပကံပြည်ကိုတီလီတီဟုပါရှိခြင်းများကိုထောက်ထားပြုပြီးတော့ဖော်ပြကြခြင်းပင်ဖြစ်ဟန်တူပါတယ်တူရင်းတောင်အရှိယုံလွတ်ကျွန်းဒေသတွင်လာရောက်တည်ထောင်သောပြူမျိုးစုတို့နဲ့ရွာ29ရွာဟုသောစကားပေါင်းဆက်၍ ပြူဂါမဟုသောအမည်ပေါ်ထွက်လာခြင်းဖြစ်ပါသည်။ရှေးပကံကကျောက်ဆံများတွင်ပုဂံဟုရေးသားပြီးပကံဟုသောရေးသားမှာအလွန်နည်းပါပါသည်။ပကံကကျောက်ဆံများတွင်သာမကပင်းယအင်းဝကျောက်ဆံများတွင်လည်းပုဂံဟုသောရေးသားမှာများပြလာပါသည်။ဒီလိုင်ရှင်ကျန်စသားမင်းကြီးရေးထုတ်ခဲ့သောမွန်ဘာသာကျောက်ဆံများတွင်ပကံဟုသောအမည်ကိုပါဠိဘာသာတွင်ပောဂါမဟုလကောင်းမွန်ဘာသာတွင် ပေါကံမှုပါရှိပါတယ်။ကျူမျိုးပြနိုင်ငံများခေတ်ကွန်ဆုံးပြီးနောက်တကောင်းနယ်မှာတဆင့်မြန်မာနိုင်ငံအလဲပိုင်းဒေသအတွင်းသို့အုပ်စုများဖွဲ့ကဝင်ရောက်လာတဲ့ဗမာလူမျိုးတို့သည်မူရင်းဌာနနှင့်လူမျိုးများဖြစ်သည့်ကျူတို့ထံမှစပြီးလေယာစိုက်ပျိုးခြင်းနှင့်ယဉ်ကျေးမှုများကိုဆက်ခံရယူကာတဖြည်းဖြည်းအင်အားကောင်းသည့်အဆင့်သို့ရောက်ရှိလာခဲ့ပါတယ်။မူလအစကစစ်တိုက်ခြင်းနှင့်ကြော်ကြားသောလူမျိုးတို့
ပြည်မြာမင်း၈၄၆၈၅၆၈အထိစိုးစံခဲ့ကြပါတယ်။ A saw my began means a man in Patayu. Teacher at the mind taught Hamiago, Matuyabe. Bazayas with Mia and Ineda, Madala Gajabi. Annoyata Milata young mother. Teacher at the mind taught Hamiago, Satin Tushila Jabare. Annota eating the Muja began Nanganoha. Breed the Sema, Ekari, Empire, Ascendo, Talana Nangabare. Annota mean now, Tina Sakangere, Solomon Latadwe. Time ye chain is so yagedole, Jasita. လောင်းစီသူစသည့်မင်းများလက်ထက်တွင်မူတိုင်းပြည်အင်အားပြန်လည်ပြေးဝလာခဲ့ပါသည်။လောင်းစီသူနောက်နန်းတပ်သည့်မင်းများလက်ထက်တွင်ပကံဤဩဇာအာဏာကျဆင်းလာသလိုနယ်ချားမှရန်သူများရဲ့လှုပ်ချံမှုကြောင့်ထီးဆောင်မင်းတစ်ပါးကျဆုံးခဲ့ရတဲ့အပြင်နာယသီဟာပတိကဲ့သို့အစားကျူပြီးအမျက်ဒေါသကြီးသည့်မင်းအစားရှိသည့်ဖြစ်ပေါ်ပေါက်လာခဲ့ပါသည်။ခရစ်နှင့် 1980ရဲ့တန်တမန်ရေးကျွမ်းကျင်စွာအရေးဆိုမှုဖြင့်မွန်ဂိုဘုရင်ကုပလိုင်ခန်ကတပ်များကိုပြန်ဆုပ်စေခဲ့ပါတယ်။ထိုမှစကပကံမင်းဆိုသည်မှာအဆောင်ရောင်မျှတာဖြစ်ပြီးအမှန်ဩဇာကြီးသူများမှာရှမ်းညီနောင်သုံးဦးဖြစ်ပါတယ်။ပကံခဲ့ရဲ့ယဉ်ကျေးမှုဟာမြန်မာနိုင်ငံအတွက်ပြိုနဲ့မွန်တို့ဘီရင် တိုးတက်ပြစ်တီလာတဲ့ယဉ်ကျေးမှုဆိုရမည်ဖြစ်ပါတယ်။ပြူရိုးထံမှာဘာသာ၊ကိုယ်ခွင့်ယုံကြည်မှုနဲ့မွန်တို့ထံမှအနုပညာ၊လေယာစိုက်ပျိုးရေး၊စာပေအခရာအစရှိသည့်တို့ကိုသင်ယူခဲ့ကြပါတယ်။ထို့ကြောင့်နာယပတိစီသူမတိုင်းမီအထိတိစောက်ခဲ့တဲ့ပကံရှိဇေဒီပထိုးများမှာမွန်တို့ရဲ့ဓလေ့လက်ရာနဲ့အယူအဆများလွှမ်းမိုးနေတာကိုတွေ့ရပါတယ်။သို့သောနာယပတိစီသူမင်းလက်ထက်မှာစပြီးတော့လက်တွေ့က
Ajat di dana, pemu kani le layar miago, tiduan tungsuai laja barai. Seni bagaimana? Siapa layar miane pina ni le? Nyuhang ni itu miada, jangsi barai. Tudo, asalwa siapa layar miama? Tiduan tiba ma kiri do miago, suai sangai naja. Kebalik kiri do miai, diga lepai ane arku bi, jadi liya si barai. Tapi me, bagaimana? Tiada miu pi jadi nanya masih be, nyau miu ne aduane. Bagan siang jenjir muna mi pi terdengar di pi, amya kore bagan nyau huye dah tengsha barai. Nampak cakupan he, aku la nasi leyan ni, nyamasan aje, ni lengana I lemine, asa ngasa kan cene, mana le mingalin sekama, anau tangbat, dia nasi tungman kuat kuawi do, nyamana ngan adu, cawmiu ne anau bat sana mangan kuat gubuh biu ye, AR das ke, caw terdahsyat senji. AR变态农民个连着裤露下大的皮，不敢洗，嘴里不臭，早上阿就看，提开皮子给阿爸嘞。